ที่นี่แต่มาเสียสายเข้าใจรถกระสอบที่มาน้าเลยถามอ่ะที่สโลนี่น้าเลยดีผมบอกเองเล่นน้าเลยหรือเปล่าอย่างฟอร์บรีสอ่ะพี่อ๋อชูดิชันนี่มาเราดีมองกูลูกเด็กก็นี่ก็เราเน่ากูอ่ะลูกลูกเด็กเพราะฉะนั้นจะกูเชียร์ผมยังอยู่มองกูก็เนาะโอ้ลุงมันตีเวเน่เราฝึกเนี่ยอย่างนี้ดีมั้ยตรงเนี่ยแล้วที่อาลีโอที่มาเอ็กซัมเปิลนี่เนี่ย APW อ่ะ CSR เนี่ยจะแบบ CSR ဒီမှာ login ဝင်လာမှာ HPWA အနေနဲ့ဝင်မယ်เนาะ username password HPWA HPWA ပဲအဲ့တော့ဒီဟာက HPWA user admin user ကိုကြတော့ဒီ app browser မှာဝင်ထားလိုက်ဒီ admin နေနဲ့ admin admin ပဲလို့လောလောဆယ်ရတော့เนาะအဲ့တော့ဒီမှာတို့ကကျွန်တော်ဘာလို့သိရလဲဆိုတော့ဒီမှာ CSR မှာဒီမှာဆိုကြည့်လိုက်မြင်တာ password change တာ change your password and a new password open new password အဲ့တော့ဒီမှာဆိုရင်တကယ်မလိုနေလဲဆိုတော့password account ကိုပြန်မတောင်းတာဘူးเนาะအဲ့မျိုးကြတော့အဲ့မျိုးကြောင့်လည်းပါတာဘူးเนาะပေါက်နေရဆိုရဲအကြောင်းကြီးကတော့ဟို u password ကပြန်တောင်းရင်တော့မရဘူးပေါ့အဲ့တော့ဒီမှာအခုကအခုလောဆယ် APW HTTP ဖြစ်နေ password အဲ့ဒါကိုကျွန်တော်တို့က save လို့ချိန်လိုက်မယ် save เนาะ password ချိန်လိုက်လို့ရှိရင် submit button တိတ်လိုက်ကနေ submit လုပ်သွားပြီဒီမှာ password successfully change အဲ့တော့ဒီမှာဒါ gamma tag ကိုတုံးထားတယ် gamma tag ကိုတုံးထားတဲ့ default ဘယ်လိုလုပ်ကြည့်လဲဒီမှာကြည့်လိုက်ရင်သိနေရမယ်ဒီမှာပေါ်နေတဲ့အတွက် gamma tag ကိုတုံးထားတယ်နော် gamma tag ကိုတုံးထားအဲ့တော့ password ချိန်သွားပြီဟုတ်လားဆန်းကြည့်လိုက်မယ်နော် login ပြန်ဝင်လိုက်မယ် APWA ပြီးရင် APWA ကိုဝင်ကြည့်မရတော့ login ပြန်ဝင်ထားရနော်အဲ့တော့ APWA save ဒါဆို APWA password ချိန်သွားပြီအဲ့တော့ password change သွားဖို့အတွက်ဒီ link လေးတစ်ချောင်းပဲလိုတာမဟုတ်ဘူးလားအဲ့တော့ဒီ link တစ်ချောင်းကကျွန်တော်တို့ခေါ်တော့ကျွန်တော်တို့ session နဲ့သွားတာအဲ့တော့ကျွန်တော်အဲ့ဒါကိုလည်းသဘောပေါက်အောင်ပြောရမယ်ဆိုရင်ဟိုလှုပ်လှုပ်ကလေးဆိုတော့ဒီ folder လေးကိုပြဒီမှာ CSR ဖြစ်မှာရှိရဲ home dot e စုပ်ကုတ်မှာကြည့်လိုက်ရင်သိအဲ့တော့ဒီ user session နဲ့ဒီ user ရဲ့ဒီ user ပါရဲ့ session log in ရှိနေတယ်ကျွန်တော်တို့ရဲ့ APW ဆိုတော့ APW ရဲ့ session ရှိနေရောရှိနေတဲ့အချိန်မှာဒီ user ရဲ့ password ချိန်လိုက်တယ်အဲ့လိုဖြစ်တဲ့အတွက်တကယ်လို့ဒီ admin ရဲ့ဒီမှာ admin login ဝင်ထားတဲ့အချိန်မှာ admin ကို admin ကဒီ link ကိုခေါ်မိရင်ဘယ်သူရဲ့ password ချိန်ပါလဲဆိုတော့ကျွန်တော်တို့ password ချိန်ပါလား admin password ချိန် admin password ချိန်ပါအဲ့လိုဖြစ်တဲ့အတွက် admin ကဒီဟာကိုမသိလိုက်ဖြစ်နေလောက်တယ်ကိုပြီးတော့အစင်ကြည့်အဲ့တော့အဲ့ဒါကြောင့်မဟုတ်ဘူးပုံစံမျိုးဖြစ်သွားတာเนาะအဲ့လိုအတုံးတုံးတုံးထားတာ for free ဆိုတာအဲ့တော့ဒီမှာကျွန်တော်တို့လောရမယ် attack အနေနဲ့ဆိုတော့ admin နှိပ်ဖို့လိုတယ်အဲ့တော့ client side attack ပဲဆိုတော့အဲ့ဒါကိုပြောတာ server ကိုရတာမဟုတ်ဘူး admin ကိုရတာမျိုးပေါ့အဲ့အယိုးဆုံးလုပ်တဲ့နေရာတော့ရှင်းတယ်ဒီမှာ get method လည်းဖြစ်တာလည်းပါတော့เนาะအဲ့တော့ဒီမှာ sorry ဒါရောက်ဖိလိုက်မယ်ကျွန်တော်ဘယ်လို save လဲဆိုတော့video free class ပဲပါ csrf.html html file တခုပဲเนาะပြီးရင် e it ဒီ link ကိုညံတယ် click လို့ပြောလိုက်တာ ਨੇ ဒီလက်အဲ့တော့ကျွန်တော်ဒီဘက်မှာကြီးကြီးလိုက်မယ်ကျွန်တော်တို့ဒီဘက်မှာပြန်ခေါ်ကြည့်လိုက်မယ်ကျွန်တော်တို့ရဲ့ user ဘက်မှာပဲเนาะ local host ပြီးရင် csrf.html ကျွန်တော် click နှိပ်လိုက်လို့ရှိရင်ဘယ်လိုသွားမလဲဆိုတော့ကျွန်တော် password change တဲ့ဒီ link ကိုသွားပါဒီ link သွားတဲ့အခါကျတော့ဘယ်သူ password change မလဲကျွန်တော်တို့ password change ပါအဲ့တော့ save မဟုတ်ဘဲနဲ့ unsave ဆိုကြောင်းလိုက်မယ် unsave ဆိုတော့เนาะအဲ့တော့ unsave ဆိုကြောင်းလိုက်တော့ဒီကောင်ကိုကျွန်တော်တို့ကတကယ်လို့ကျွန်တော်တို့ဒီအောင်နှိပ်လိုက်မယ်ဆိုရင်ဒီ password က unsave ဖြစ်ရမယ်ဟော password ဆိုတဲ့ဘူးလေးချိန်အဲ့တော့ password change သွားပတ်သက်ချင်းဝင်ပြီဆိုတော့ကျွန်တော်တို့ဒီမှာသွားပြန်ဝင်ကြည့်လိုက် log out လုပ်လိုက် log out လုပ်ပြီးတော့ဝင်လိုက်လို့ရှိရင် APWA save ဝင်မရတော့ဘူးအဲ့တော့ APWA and save ဝင်လိုက်မှရတယ်အဲ့တော့ဒီဟာလုံးလုံးတယ်ဆိုတော့သိသွားပြီဒီဟာလေးကတော့ POC ပေါ့နော်ဟော CSR exploit လို့ပြောရမှာပေါ့ဒါလေးနှိပ်လိုက်တာနဲ့ဒီ link ကိုနှိပ်မိလိုက်တာနဲ့ password change သွားမှာအဲ့ password change လိုက်ဟောကိုကကြိုသိတယ်ဘာလို့လဲကိုရေးထားတာဟုတ်ဒီမှာကိုရေးထားတာလေကိုကြိုသိတယ်ဒါပေမဲ့ဟိုချင်းလိုက်မိတဲ့လူကမသိဘူးเนาะအဲ့တော့အဲ့လိုမျိုးပုံစံမျိုးဖြစ်ရမယ်နားမလည်လို့ဆိုပို့ဆိုတော့နားလည်လို့ကတော့နည်းနည်းကဲဆိုတော့ password change ွားတယ်ဆိုပါလို့တော့သိရင်သိလို့မဟုတ်ဘူးเนาะအဲ့တော့ဒီမှာ
di leo però bedu nei mi però enemy ye password chei wa ma le so lo di ma enemy ye password wa enemy ya ma lo wa ma le so di enemy chi yo yao mo no tani ni ne lo ko wa mo ko so chin engineering tong da ba phi phi khu khu lou pi yo phi phi yao bo wa ma alu ko de a kha ja lo tu nei ko no da ga lo ko sin pi pi so lo lou wa ma အတော့ဒါအောင်နှစ်လိုက်တာနဲ့သူ့ရဲ့ password change သွားမယ်ဒါပေမဲ့ဒီမှာဖိလိုက်ပြီဟဲ့လေ password change သွားပြီ change တော့ဒီဘက်ကအဲဒီ attack ကပေါ့နော် attack က admin password သိတယ်ဒီဇာတ်လမ်းကတော့သိထားရမယ် admin password ပါလေ and fake admin ဖြစ်တော့ဘူးလားအဲဒါကိုပြောတာဒါစစ်စာလို့ခေါ်တယ်ဒါပေမဲ့အခုဒီမှာဆိုရင်နည်းနည်းလေးရုပ်ပေါက်တယ်ဘယ်လိုရုပ်ပေါက်လဲဆိုတော့ဒီအကြီးညင်သွားတယ်လေဟာ password change သွားပြီဒါပေမဲ့ဟို contact လုပ်လို့ရတဲ့နေရာအမြင်နဲ့နေရာဆိုရင်ကျတော့အဆင်ပြေဘူးတရားဒီနည်းကတိသွားနိုင်တယ်သူတိသွားပြီသူတိတော့တိသွားတယ်ဒါပေမဲ့ professor ချင်းကမတိဘူးပေါ့နော်ဒီလိုမျိုးကြီးကျတော့အမြင်နေရပြေအောင် post method ဆိုရင်ကျတော့ post method ကိုတာမယ် user ဆိုရင်မတိတော့ဘူး bug နဲ့ခံနိုင်ပါတယ်ရမယ်တာမယ်မှာကျတော့မရှိဘူးဒီမှာကျတော့ proxy ပါရင်လည်းကြည့်တာပေါ့နော်အဲ့တော့နောက်ပြီး client side ဆိုတော့ client side ဆိုတဲ့နေရာမှာတော့ยาอ่ะตลอดซูเลยมาป่ะเลยเนาะซาบาก็ยาว่าไม่เข้าไปแม้ဥပမာแอดมินมาไม่เข้าป่ะออเดเรเตอร์ลุยยาได้ဖြစ်ဖြစ် VIP มาជីလို့ရတယ်နေရာမျိုးမှာ VIP account ยาว่าတာမျိုးဆိုတော့ဒါซูเลยဒါကြောင့်ซาနေရတော့ဒီကထိခိုက်တယ်အဲ့တော့အစိုးဆုံးကြီးတော့မဟုတ်ပြီမှာ RC တော့မဟုတ်ပြီဒီကောင်းနေရซูတယ်လည်းတော့ပါတယ်အဲ့တော့ဒီတော့ဒီအောင်ပြောက်ဝောင်းလို့ကိုယ်အတွက်ကြတော့ကျွန်တော်ကနည်းနည်းလေးသိဖို့လိုတယ်အဲ့ဒီမှာလည်းရှိရယ် OS မှာလည်းရှိရယ်เนาะ OS မှာလည်းပတ်ကြည့်လို့ရတယ်အခုဒီမှာဒါတော့ user interaction လို့တော့ပေါ့ဒီမှာဆို user interaction လို့နေတယ်ကျွန်တော်တို့ကလက်ရှိမှာ get robin user interaction click နှိပ်ရတာဟိုတကယ်လို့ AMG SRC တက်ကိုတော့ရမလို့တဲ့ဟုတ်တယ် AMG SRC တက်ကတော့ तू က record ကပို့တာပဲလေ record ကပို့တာပဲဒါပေမဲ့ SRC equal to ဆိုပြီးလုပ်လိုက်ရင်ဒီကမလို့တော့เนาะဒီကမလို့တော့အဲ့တော့ MGS ကရုပ်ပတ်ပို့လားမပို့လားဒီမှာနေဆန်းကြည့်လို့ရတယ်ဒီမှာတစ်ခါလေးပါအောင်ဖွင့်ထားမယ်ဆိုတော့အဲ inspect element နဲ့ network ကိုဖွင့်ထားလိုက်တွေ့တာပဲလေရုပ်ပတ်ကရုပ်ပတ်တစ်ဆောင်ထွက်သွားလားမထွက်သွားလား browser ကနေဒီရုပ်ပတ်တစ်ဆောင်ထွက်သွားလားမထွက်သွားဘူးလားဆိုတာသိတာပဲဒါမထွက်သွားဘူးနှိပ်လိုက်တာလည်းမထွက်သွားဘူးဥမကဟောင်းအဲ့တော့ password MGS ဖြစ်သွားတယ်အဲ့တော့ဒီမှာအဲ့ဒါကိုပြန်ဆန်းကြည့်လို့ရတယ်ဒီကအဲဒီအဲ့မျိုးကြလို့ရှင်ကြတော့သူကမသိလိုက်ကွာဘာလဲဟာကြည့်လို့မရဘူးတခြားဟာတွေလည်းရေးထားပေါ့ AMD SRC တခုတည်းမဟုတ်ပဲねချောက်ဖွင့်ထားပေါ့เนาะအဲအဲ့ဒါကိုအဲ့ဒါလေးကိုအားထားပြီးတော့this is ဟမ်ဒီလိုမျိုးရေးထားလိုက်ပြီးဆိုတာねဒီမှာဒီကနေ तू ကဆိုလို့ရှိရင် admin ပါပေါ့เนาะ admin ကဝင်တဲ့အခါကျတော့this is test ဆိုတာဒီຢာလေးကနောက်ကိုရထွက်သွားပြီဆက်ဆိုချိန်သွားပြီအော်ဒီမတိလိုက်ဘူးเนาะအဲ့လိုမျိုးဒါဆိုယူဆိုင်တာအချင်မလို့ဘယ်ဟာပူကောင်းလဲဆိုတော့ယူဆိုင်တိလိုက်လို့ယူဆိုင်တာအရင်ပူကောင်းတယ်ပို့တာဆိုရင်ကျတော့ဒီလိုမဟုတ်တော့ဘူးပို့ကြတော့ကိုကဒီဘက်ချဲမှာကိုပေါ့ကြည့်လို့ရနေရပဲဒီဖောင်သွားကြည့်လဲဘော CSI ဖောင်သွားကြည့်လိုက်အဲဖောင်ဘယ်လိုတုံးထားလဲဆိုတာเนาะဒီမှာ inspect element နဲ့ကြည့်လိုက်လေရဒီ element ကြည့်လိုက်လေဒီမှာဖောင်ကအဲသူ့ရဲ့အဓိကလိုတာဒီ name လေးတွေမဟုတ်ဘူးလား name နဲ့ phone နဲ့ post method ဖြစ်သွားရင်လေmainly เนี่ยเปลี่ยนผ่านน่ะဖြစ်လို့ဆိုတော့ post method ကျတော့ဒီလိုပုံစံကြီးရတယ်။ဒါဆို user interaction လို sample ဆိုတဲ့ button ကိုဟိုတစ်ခုခုနဲ့ကိုအောင်ဖြောက်ထားပေါ့။နှိပ်လိုက်မိတာနဲ့ဒီလိုဖြစ်သွားမယ်။တကယ်လို့မလိုအောင်ကျတော့ javascript နဲ့လိုလာတယ်။ javascript နဲ့ဘယ်လိုလုပ်လဲဆိုတော့ form auto လုပ်ထားပြီးနောက်မှာ script နဲ့ document.getElementById auto submit.submit ဒီကောင်ကဘာလဲဆိုတာသိရတော့ဗျာတို့ဟိုဟာ xor memo ဟိုကလည်းတင်ပြီးသားဒီကောင်ကိုဒီဖောင်ကိုပြင်လို့ခြင်းလားသူရဲ့ submit button ကို submit function submit လို့ခိုင်းလိုက်တာအဲ့တော့သူ့ဘာလို့လို့လောက်တော့တိတော့မတိလိုက်ဖြစ်သွားတယ်เนาะဒါ json json တို့ json port တို့เนาะအဲ့တော့ဒါရတော့ခုမှခုမှထားပါဘူးအသုံးတည့်တဲ့ဟာပေါ့အဓိကနားလည်မယ်ဒီမှာသူ့ရဲ့ methodology ဖြစ်ချင်းချင်းလေးပဲမြန်မာလိုပဲပြောရမယ်ဆိုဥပမာပေးရမယ်ဆိုရင်အဲဥပမာဈေးသွားဝယ်လို့ဆိုတော့ကျွန်တော်သွားဝယ်ရင်ဈေးကြီးမယ်အဲ့တော့ကျွန်တော်ตุ้มเนี่ยตีเลยตุ้มตะเกงเนี่ยลွတ်ไล่ได้ตะโบเว้ยทีตู้ก็ไปตั้วไปคันไล่ได้ตะโบเว้ยอะกูรอตู้เนี่ยปัสสอร์ดตู้ก็ไปชิงคันไล่ตาตู้กูไรชิงไปไล่ตาอะแล้วคือไอ้คลายเอนท์ไซด์อยู่ก็ตู้เนี่ยเนี่ยมาก็ไป CSR ก็เออดานี้ก็ไป
လေ့ကျင့်တာတွေဘာတွေတော့မရှိဘူး။ဒီဟာကတော့လိုက်ရတယ်။သူဈေးနှုန်းတွေကိုဈေးဝယ်တဲ့နေရာတွေမှာကိုကဈေးဝယ်မယ်။ဈေးကသူများဝယ်ပြီးလိုက်တာ။ကိုလိုချင်တဲ့ဟာကိုသူက ID လိုနေရာနိုးလေးမှာချိန်လိုက်တာပေါ့နော်။အဲအဲ့လိုမျိုးလေးနဲ့ကိုစီကိုလွှဲခိုင်းလိုက်တာတို့ပတ်စံကိုနော်။သူကိုယ်တိုင်တွဲပေးလိုက်တယ်ဆိုရင်ရတယ်။သူ့ရဲ့ session ရှိနေတာကိုသူဝင်ထားတဲ့အချိန်မှာသူ့ရဲ့ session ကဒီမှာရှိနေတာဖြစ်တဲ့အတွက်သူလုံးလို့ရတဲ့အဆက်အလုံးကျွန်တော်နောက်ကလည်းလုံးလို့ရတယ်ဆိုတော့ဖြစ်လာတယ်နော်။ CSR ကျတော့ token တွေပါနေနဲ့ကာရှိတယ်။အဲမျိုးစုံပေါ့။ဟုတ်ပြီအဲ့ဒါတော့သဘောတရားတော့ဒါပဲ။ဆက်သွားမှာနော်။ဒီဘက်ကိုဆက်သွား။